妈都生嘛，所以喏，欧陆啊，这个话喏，欧陆加上这，嗰边人，嗰边叫，那边白毛沙豆，喏，松豆都烤水豆都，这一边豆，这张满豆，高毛什么松的嘛，不地了豆都不地了，喏，松的呀嘛嘞。大家都说，我们那breakfast啥了，烤水叫加上叫，大家都高啊有喏，那边讲喏嘞，咱们那边breakfast喏。ကိုနိုင်စင်နိုင်လောက်ကြရင်တော့ကောပြန်စိမ့်တို့ကောပြန်ကျော်တို့အုံတို့တို့ဒါတွေကအကုန်လုံးအဓိကရလာပြီပေါ့နော်ရောင်းရင်လည်းရောင်းကျော်တာတွေလည်းကျော်ကုန်တလောက်ပြန်ကျော်ပေါ့ကိုနိုင်မဲကျော်တယ်စီရလည်းတနေ့ဥမှာတစ်ခါပဲသုံးတယ်ပြန်ကျော်တွေမသုံးဘူးဘာဖြစ်လို့လဲဆိုတော့ပြန်ကျော်သုံးရင်လူတွေကျမ်းမာထိခိုက်တယ်လေအဲ့ဒါပြန်ကျော်မသုံးခဏနဲ့ကြာပြီ30ကျော်ပြီ30ကျော်ပြီနာမည်တဖြည်းဖြည်းနဲ့နှစ်တည်ကြာလာတော့မိမှုရများလာတာပေါ့တမီးဘာတစ်ခုပြီးတစ်ခုပါလောက်ရမယ်ဆိုတာတွေစားသုံးသူတွေရဲ့ဆန္ဒတွေနဲ့အကုန်လုံးနဲ့များသွားတာပေါ့အုံတို့ခောက်ဆွဲရောင်းတဲ့ခါကျတော့ဘူးတိကျော်တို့ကျက်သွန်ကျော်တော့ကိုယ့်အောက်ကိုကျော်တော့ပိုကောင်းတယ်လေပေါ်ပေါ်လေးထည့်ရတယ်ကောင်းကောင်းလေးလည်းစားရတယ်စားသုံးသူတွေများများလည်းစားရတာပေါ့တမီးရဲ့ဘဲသွေးတဲ့အဓိကပေါ့ဘဲသွေးအစ်စ်ပေါ့တမီးရဲ့သိတယ်မလားတချို့ကြတော့ဘဲသွေးကမစစ်ဘူးလေမမတို့ဆိုင်ကြတော့ဘဲသွေးအစ်စ်အဓိကထားရအောင်တာပေါ့ပေါ်ပြန်စိမ့်ဆိုရင်တော့လေးလေးကို2500ကျန်တဲ့ဟာတွေကတော့2000နေရွယ်ဘုံတို့ဆိုလဲ2000ပဲအဲ့လိုအမိဆိုင်ဖွင့်တာတော့မနေ့ပိုင်းဆိုရင်9နာရီလောက်ဆိုဖွင့်ပြီ9နာရီဆိုရင်အုံတို့ခောက်ဆွဲတို့အဲ့ breakfast ခောက်ဆွဲကြော်ကြာစံကြော်အတုပ်အစုံတုပ်အဲ့ကော်ပြန်အဲ့ဒါကြီးအထီးကပေါ့နော်10နာရီလောက်ကြာရင်တော့အစုံရပြီပေါ့10နာရီဆိုအစုံစားလို့ရတယ်ညနေဆိုမမတို့က9နာရီခွဲကနေစသိမ်းတယ်ရောင်းသိမ်းပေါ့နော်ဈေးကလေးတွေလည်းပြန်မှဆိုတော့ရောင်းသိမ်း9နာရီခွဲ6နာရီပြီးသိမ်းသူတို့လေးတွေပြန်ကြရတာပေါ့နော်မမကတော့ဒေါ်အေးမြင့်နဲ့ပဲစလုပ်ခဲ့တယ်လေဒေါ်အေးမြင့်နောက်ကြတော့လူတွေကဘယ်မှာလဲမေးနဲ့16လမ်းဆိုပြီးဖြစ်သွားအဲ့တော့16လမ်းအလေလမ်းဒေါ်ကြီးမြင့်အတုပ်ဆိုင်စားသုံးသူတွေအခါစားတာတောက်တာတန်ချင်းတန်ရမှုနော်အဲ့ဒါလည်းရှိရမယ်ကျမ်းမာကြီးလည်းညီညွတ်အောင်လည်းရောင်းတယ်ပေါ့နော်သမီးရဲ့ကော်ပြန်စိမ့်ဆိုရင်ဒါစီမပါဘူးပေါင်းထားတာဟုတ်တယ်မလားပေါင်းထားတာဖြစ်တဲ့အတွက်ကျမ်းမာကြီးနဲ့လည်းညီညွတ်တယ်နော်မားတို့ကအချုံမုတ်တွေလည်းမတော်ဘူးတိတ်ပြီးတော့ဘာဖြစ်လို့ကျမ်းမာကြီးထိခိုက်တယ်လေကိုလည်းအချုံမုတ်မစားတဲ့အတွက်တိတ်မတော်ဘူးတကြားတော့နည်းနည်းတုံးတယ်ဒါပဲဒါကြောင့်အဓိကထားနေနေတုံးအတုပ်ဆိုတာမျိုးကကျမ်းမိုင်နဲ့မငြင်းညွတ်တာများတယ်လေအဲ့တော့မမတို့ကဒီအချင်းကြီးဆိုရင်လည်းပြန်ကြိုပြီးမှရောင်းတယ်မကြိုဘဲနဲ့လည်းရောင်းမကြိုဘဲနဲ့ရောင်းရင်တရက်ထဲနဲ့ထားရင်မရဘူးလေမမတို့ကကြိုထားတဲ့အတွက်2ရက်ထားလည်းဘာမှဖြစ်ဘူး3ရက်ထားလည်းဘာမှဖြစ်ဘူးအဲ့တော့လူတွေဝမ်းလျှောပါတွေမရှိဘူးပေါ့တမီးရဲ့ကဲအခုတော့အစားအသောက် challenge ပါဒီနေ့ကတော့မှားထားတာတွေကတော်တော်လေးများပါတယ်စတာအဲ့တော့ဒါကလင်းဒီဇိုင်မှာပေါ့နော်ရောက်တိုင်းစားပြတဲ့ menu တွေအပြင်ကိုပဲဒီနေ့မှာဆိုရင်အုံနှုတ်ခောက်ဆွဲအစားပေါ့နော်ဒီ menu မှာထားတယ်အဲ့တော့ဒီ menu ကကြာတော့ကြာနေပြီပေါ့နော်ကြာတော့ဒီဇိုင်မှာမှားလို့ရတာတော့ကြာပြီဒါပေမဲ့လင်းရောက်ဒီခောက်ဒီ menu လေးစားပြမယ်ဒါကဘာလဲဆိုတော့လင်းတို့ဘဲသွေးရဲ့ပြီးလို့ရှိရင်ကြက်ချေတောက်ပြီးအဲ့ထဲမှာမှကြက်သေးကြက်မြင့်အဲ့ဒါကိုမှအုံနှုတ်ရည်လေးနဲ့ပြီးရင်အချင်းပေါ့နော်အချင်းလေးညှစ်တယ်ကျက်သွန်ညီလေးကိုမှပပလေးပြအုပ်ပြီးတော့မှနန်းနန်းမင်းလေးရဲ့ပြီးရင်ငရုတ်သီးမုတ်လေးရဲ့အဲ့တော့လင်းတို့ကဘာနဲ့တူလဲဆိုတော့လင်းတို့ကြက်ရိုးတုပ်တို့လေအဲ့လိုမျိုးပုံစံလေးသွားထားတာဒါပေမဲ့သွားကြတော့အုံတို့ရေလေးနဲ့ကိုမှတော်တော်လေးစားကောင်းမဲ့ပုံစံလေးရန်ကောင်းအရန်ကောင်းမှာချင်ငံဇက်လင်းလောက်ခိုင်းထားတာအဲ့ဟိုမှာလေတကယ်ကိုအုံတို့ခောက်ဆွဲနဲ့ကြက်ရိုးတုပ်တို့ဘာလို့အဲ့လိုကြားရတဲ့အရသာပုံစံလေးလေငါကြည့်အသေးမြင့်ဆိုလို့ရှိရင်လည်းဒီလိုမျိုးတွေဒါလင်းညှက်ထားတာသူညှက်ပေးထားတာတကယ်ရှယ်အဲ့တော့သူကလေဈေးနှုန်းလေးကကြတော့ဒါတပွဲကို9တာနင်တို့ထမင်းနဲ့စားမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်အပြည့်ဒီဇိုင်မာကဘဲသွေးဆိုလို့ရှိရင်လည်းဘဲသွေးအစ်စ်ကိုပဲသုံးထားတာဒါကပစုံကွက်ကျော်တုပ်ဆိုမဲ့ပစုံမပါဘူးเนาะတက်လို့သူကပဲပင်ပေါင်းနဲ့ပဲပြားကိုမှ
ရောပြီးတော့ပေါ့နော်ကြော်ထားတာအဲ့ဒါမှပစုံကွက်ကြော်တုတ်လို့ပုံစံလေးတုတ်ပေးထားတာပေါ့နော်ဘာလဲဆိုတော့ तू ကဒီမှာအဓိကကတော့တက်တက်လွတ်သမားတွေစားလို့ပို့ပြီးတော့အဆင်ပြေအောင်လုပ်ပေးထားပါပေါ့နော်ဒါမှလင်းကဒီနေ့မှာအဲ့ဒါကိုတုတ်ခိုင်းထားတာကျင်ကန်ဆက်တုတ်ကလေးပဲစားလိုက်ပါအောင်မယ်ရှယ်ဒီဆိုင်မှာလေအချင်းရတဲ့တော်တော်လေးကောင်းတယ်တော်တော်လေးစားကောင်းတယ်သူကလေမာမနေဘူးသီလားမာမနေဘဲနဲ့လေဝါရတာလေတော်တော်လေးမှာဝါလို့လည်းအဆင်ပြေတယ်အရသာလည်းကောင်းတယ်ဈေးလေးကဒါတပွဲ2500ရှယ်ကော်ပြန်စိမ်းဒီကောင်ကတပွဲကို2500တပွဲမှာ4လိပ်ပါတယ်တော်လည်းတက်တက်လို့ရှယ်ဒီထဲမှာကျတော့ तू ပဲပင်မမပါဘူးဘာဖြစ်လို့ဆိုတော့လေဘက်နာသမားတွေပါစားလို့အဆင်မပြေပါဆိုလို့ဆိုပြီးတော့အဲ့တော့ तू ဒီထဲမှာဆိုလို့ရှိရင်ဘာပဲခေါ်ပြီးပါတယ်ပြီးလို့ရှိရင်ဥနီပါတယ်ပဲပြပါတယ်အဲ့ဒါတွေပေါင်းထားတာတော်တော်လေးမိုက်မင်းတို့တော့တောက်ခိုင်းလို့လည်းရတယ်ကိုကြိုက်နှစ်သက်လို့စားလို့ရတယ်လင်းကတော့ဒီနေ့ကြိုင်းမယ်တပွဲမှာပြီးတော့အချင်းပဲဆမ်းပြီးတော့စားလိုက်တာကောင်းတယ်ခောက်ဆွဲတုပ်ကမှဘူးသီးကြော်လေးထည့်ပြီးတော့တောက်ခိုင်းထားတာဒီမှာအကြော်တွေပါရတယ်လေဒီဇိုင်းမှာကသူတို့တစ်ဆက်ပြန်ပြီးတော့ယူပြီးရောင်းတာမဟုတ်ဘဲနဲ့ကိုရိုင်းကြော်တာဖြစ်တဲ့အတွက်လက်လက်ဆက်ဆက်လေးနဲ့စားလို့ကောင်းတယ်ဘူးသီးကြော်လေးစားလိုက်မှာခောက်ဆွဲကိုတော့ချင်းကဆက်ပဲတောက်ခိုင်းထားတာဒီမှာဂေါ်ဘီတို့ပါလို့ပါတာပေါ့နော်အဲ့ဒါမှလည်းတော့ခောက်ဆွဲကိုပဲပြရပိုင်းနဲ့လည်းထည့်ပြီးတုတ်ခိုင်းလို့ရတယ်။နော်အစင်ချွတ်လေးနဲ့လင်းအောင်အမှန်ကောဒါတော့အတုံးနဲ့တွဲပြီးတော့တားဖို့တော့ဟင်းကားလေးဘူးတီလေးရယ်ကြာစံလေးရယ်တို့ငယ်ကောင်လေးနဲ့အချိုလေးဆက်ပေးထားရန်ကကြာစံဟင်းကားပူပူလေးပါဒီဟာကတပွဲကိုတော့2000ဒီတပွဲမှာဆိုလို့ရှိရင်ဒီမှာငဖဲတွေပါပြီပေါ့နော်ပါတယ်ပြင်ဒီမှာကြက်ဒီထဲမှာလည်းဒီမှာသူကကြက်သားကိုတော့တော်တော်လေးညများသုံးမိထားတာဒီကြက်ရိုးတို့ပါလို့လေတကယ်ရှယ်တကယ်ကိုထိမိညာဘာမကြိုက်တာရှိလဲဆိုရင်ဘာမှမရှိဘူးအကုန်ကြိုက်တယ်တရားကောင်းပါရဲ့စားလို့တော့တော်တော်လေးကောင်းတယ်အားကြောင့်လေဒီဆိုင်ရဲ့တက်တန်းနဲ့လက်ရနဲ့ရလေးလုံးဝကိုမိုက်ပြီလားမိုက်နေရဘယ်လောက်တောင်လဲဆိုလို့ရှိရင်လင်းပြပြမယ်နော်ဆိုင်ကနာမည်လည်းမရှိဘူးစိုင်းပုတ်လည်းတတ်ထားတာမရှိဘူးဒါပေမဲ့ဒီလမ်းနဲ့ရောက်လို့ရှိရင်ဒီအတုပ်ဆိုင်ဆိုတာကလေနာမည်ကိုကြီးတာအဲ့တော့တချို့ကတော့16လမ်းထဲမှာရှိရတဲ့အတွက်16လမ်းအတုပ်ဆိုင်လို့လည်းခေါ်ကြတယ်တချို့ကြတော့လည်းဆိုင်ရှင်မမားရဲ့ပေါ့နော်နာမည်ပေါ့ဒေါ်အေးမြင့်ဆိုတဲ့နာမည်နဲ့ဒေါ်အေးမြင့်အတုပ်ဆိုင်ဆိုပြီးတော့လည်းသိကြတယ်ပေါ့အဲ့တော့တော်တော်လေးလဲစားကောင်းတယ်ဘယ်ချိန်စားလုံးဝမယူတာအကုန်လုံးကိုကြိုက်တာအဲ့တော့လင်းတော့ဆက်ပြီးတော့ပေါ့နော်စားလိုက်ပါမယ်ပုံမှန်တိုင်းပါပဲဒီနေ့လင်း blog လေးရဒီလောက်ပါပဲဆိုင်လိပ်စာပြောပြပေးမယ်ဆိုင်လိပ်စာကြတော့လင်းတို့16လမ်းအလဲဘလောက်ပေါ့နော်လမ်းမတော်မြို့နယ်မှာရှိတာပါဆိုင်ကမနက်စောစော6နာရီ9နာရီလောက်ဆိုစပြီးတော့ဖွင့်တယ်ဒါပေမဲ့သူက9နာရီ10နာရီလောက်ဆိုလို့ရှိရင်တော့မီနူးတော်တော်စုံစုံလင်းလင်းလေးကိုရပြီပေါ့နော်ဒီနေ့ blog လေးရဒီလောက်ပါပဲနောက်ထပ် blog မှာပြန်ပြီးကြည့်ကြပါမယ်ရှင်တတာ